ဒီနေ့မနေ့ခုနှစ်နာရီလောက်ကလောင်လုံးမျိုးပေါ်မှာစစ်ကောင်စီတပ်ကပြေခတ်ခံရလို့စစ်ကောင်စီတပ်သားတို့ဦးသိဆုံးသွားပါတယ်မြို့ပေါ်မှာရှိတဲ့လောင်လုံးမျိုးနယ်ခံမကိုလာတဲ့စစ်ကောင်စီတပ်ကကိုပြည်သူ့ကာကွယ်တပ်ကပြေခတ်တိုက်ခိုက်ခဲ့တာပါစစ်ကောင်စီရဲ့တပ်မတော်နဲ့ခန္ဓာတွေမြို့နယ်ခံမမှာပြင်ဆင်ထားတာတွေကိုလာစစ်ချိန်မှာပြေခတ်ခံရတာပါမြို့နယ်ခံမဟာကကြီရကွယ်ရွှ
ဒီနေ့ကတော့မြို့တွင်းလမ်းတွေမှာစစ်ဆေးတင်ကြလိုက်ပြီးဖြတ်တာခွင့်လဲပေးလိုက်ပါတယ်။အဲဒီပြင်မြို့အနီးပတ်ပတ်လည်းကရွာတွေဘက်ကလည်းလက်နက်ကြီးနဲ့ရှမ်းသာပစ်ခတ်နေပါတယ်။